ကျေးဇူးတော်ရှင်အေကမဟာပန္ဒိတမောဂုဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်21ရက်12လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောပထမမြတ်ကိုတားသောအဝိဇ္ဇာဝိဇ္ဇိကိစ္စနိဝရဏဖြစ်ပေါ်ခြင်း၏လက်သေးရှာပုံတရားတော်ဇာတိကိစ္စဖြစ်နေသောကြောင့်ဇာတိပိဒုက္ခသစ္စာလို့ဘုရားကဟောတယ်အဲ့ဒါသစ္စာနဲ့ဝေဖန်လိုက်တဲ့အခါကျတော့ဒကာဓမ္မတွေပဲကလာခဲ့ပါလိမ့်မလို့ဆိုတော့ဒုက္ခတွေကလာခဲ့ပါတယ်ဖေယားလို့ဖြေဘူးမှန်ပါဗျာဘယ်လိုဖြေကြပါဒုက္ခတွေကလာခဲ့ပါဗျာဒုက္ခတွေကလာခဲ့တယ်လို့ဖြေဦးမှတပါးတခြားဖြေပေးတယ်ကဘာမှမရှိဩယောယခုချိန်ဒကာဓမ္မတွေဘယ်နည်းပဲဌာနများနေကြပါလိမ့်မလို့လို့မေးတဲ့အခါကျဒီနေ့တခြားရင်းရောလာတဲ့အထက်စရာဒုက္ခနဲ့နေရတယ်ဆိုတာလည်းညင်းဖို့မလိုတော့ဒါဖြင့်လည်းအခုပဲနေကြတုံးလို့မေးတဲ့ခါမှလည်းတောင်းပြောဆက်ရှိသည်အလုံးစုံကုန်နေရထိုင်ရပြောညတော့လေအဲ့ဒါကမမှန်ဘူးမှန်ပါဗျာအမြဲနေရတာကစရာဒုက္ခနဲ့နေရမှန်ပါဗျာစရာကလည်းဘာသစ္စာပါလဲမှန်ပါဗျာဩတရားဓမ္မတို့လားတုံးကလည်းဒုက္ခတွေကနေတော့လည်းဒုက္ခတွေပဲနေရပြန်တယ်ဆိုတော့အရိယာမျိုးလုံးတတ်မကြည့်လို့ရှိရင်တော့ဖြင့်ဒီဥစ္စာအင်းအနေလဲကောင်းခဲ့တယ်ပရိသေနေခဲ့တာလည်းကောင်းခဲ့တယ်လို့ထင်ချင်းထင်ရမယ်ယခုနေရတယ်လည်းကောင်းတယ်လို့ထင်ချင်းထင်ရမယ်ထင်သာထင်ရပါတယ်လို့ဒကာဓမ္မတွေကဖတ်လိုက်ပါဒုက္ခသစ္စာပြောင်းလာတာနောက်ကြရတဲ့ခါကျစေတမဆရာတွေဝိုင်းပြီးဒီကလာအိယာဖျားကအလုပ်တွေဒကာကျွဲတို့လုပ်ကြရအောင်ပါအဲ့ဒါလည်းဗျာဒိပိဒုက္ခသစ္စာလို့ဆိုပြန်တော့တယ်အင်းကျမ်းမာကလေးလုံးနဲ့နေကြတော့ကလည်းသရဒုက္ခနဲ့တခါမှကျမ်းမာပြန်တော့လည်းဗျာဒိဒုက္ခနဲ့ဗျာဒိပြီးဒုက္ခသစ္စာနဲ့ပဲနေရပြန်တော့ဒကာဓမ္မတို့ဘယ်ချိန်ဒုက္ခပါခဲ့ကြလဲလို့မေးရင်မနဲ့ဖြေကြဒီဗျာဒိဒုက္ခလည်းမကြောနိုင်မလွန်နိုင်နဲ့ဒေဘုတ်ဒေဝတို့ရောက်ပြီးရှင်မဖြစ်နဲ့မရဏံပြီးဒုက္ခသစ္စာကလာပြန်တာပဲအဲ့ဒီမရဏဘိဒုက္ခသစ္စာဆိုပြန်တော့လေအမနာမရှင်းရတယ်ဆိုတာဒီပိသတိုင်ထားတော့ဩဒုက္ခတွေကလာဒုက္ခတွေနေပြီဒုက္ခတွေမှာပဲတည်ရရှာတယ်ဒုက္ခတွေကလာတယ်ဒုက္ခနဲ့နေရတယ်ဒုက္ခဖြစ်ပြီးတည်ရတာမှတပါခန္ဓာကိစ္စဘာရှိသေးသလုံးမွေးရင်မနဲ့ဖြေကြခန္ဓာကိစ္စဒီဒါပဲရှိတယ်ဆိုတာတော့ခြေခြေနတ်နတ်သဘောကျပါတော့ဒါပဲနဲ့ကြောင့်ဒီကိစ္စတွေကြီးအမှုထမ်းနေရပါလိမ့်မလဲလို့ဘုန်းကြီးတရားဓမ္မတွေကမေးလို့ရှိရင်ဖြင့်ဩဒီကိစ္စမှာတပါးလွတ်ရဌာနကိုမမြင်နိုင်အောင်ဖုံးထားတဲ့နိဝရဏကြောင့်ပဲဘယ်သူကဖုံးထားပါ့မလဲဒီကိစ္စမှာတပါးလွတ်ရင်လက်ရေးကိစ္စတွေအမျိုးမျိုးရှိပါရဲ့တန်းနဲ့တို့တို့မရောက်ခဲ့မကြုံခဲ့မနေခဲ့မရောက်မှုတွေဒီအကြောင်းလက်တဲ့ရှားလို့ရှိရင်ဖြင့်တဲ့လက်တယ်မဖမ်းမိတဲ့ကာလပတ်လုံးအမှုဟာကျွတ်တို့အနိုင်ရှုံးမထွက်နိုင်ကြလို့ပဲနော်ဒီမှာလည်းတရားဓမ္မတွေယနေ့တော့ဖြင့်ဒီဒုက္ခတွေကြီးပဲလှည့်ပြီးဒကမရဏဒုက္ခပြီးတော့လေဇာတိဒုက္ခပြန်ဝင်ရမှာပဲမဝင်ရဘူးအဲ့ဒါတွေသေချာသိပြီးဒီကာလနေတော့ဩတသံတရားလုံးတပည့်တော်ဘာဖြစ်ခဲ့သရောလို့ဒကာဓမ္မတွေကမေးလို့ရှိရင်ဘာမှမဖြစ်ဘူးဒုက္ခသစ္စာတွေလှည့်နေခဲ့ရတယ်မှန်ပါဗျာတခြားဘာဖြစ်เสียရှိသေးမှန်ပါဗျာဘာတွေလှည့်နေခဲ့ရဒုက္ခသစ္စာတွေပဲလှည့်ပြီးနေရတာပဲဆိုတော့ဒုက္ခကြမ်းညက်ပါဘူးမှန်ပါဗျာညက်သေးမှန်ပါဗျာအဲ့ဒါပဲအတွက်ကြောင့်ဤကဲ့သို့အယုတ်ဆိုးအကြည်တန်ကြီးတဲ့ကိုလှဲ့ပတ်ပြီးကျုံရပါလိမ့်မလဲလို့ဘုန်းကြီးတရားဓမ္မတွေကမေးလို့ရှိရင်ဖြင့်လူရဲ့ကြည်ရဲ့မမြင်နိုင်အောင်ဖုံးပြထားတဲ့និဝရဏကြောင့်ပဲမှန်ပါဗျာလူရဲ့ကြည်ရဲ့မမြင်နိုင်အောင်ဖုံးပြထားတဲ့និဝရဏကြောင့်ပဲဆိုတာကောင်းကောင်းသဘောကျပါဗျာဒါဖြင့်ဒီနိဝရဏတွေမှာဘုန်းကြီးတရားဓမ္မတွေကမဖယ်ရှားတော့ပါဘူးဆိုရင်ပြန်ဒီလမ်းတိုင်းပဲဝိုင်းုံပဲရှိတာပါမှန်ပါဗျာဒီဝိုင်းမင်းမှာတော့ဘာဖြစ်ရှိသေးတော့မှန်ပါဗျာအဲ့ဒါကြောင့်ဘုန်းကြီးဒီခုနိဝရဏတရားကိုငါရဲ့တိုင်တိုင်တရားတိတူတရားကျွဲတို့ဥလာဘူးတို့ကို
ဒါလေဒီလိုလုပ်ပြပါဒီလိုဖွင့်ပြပါသူတို့ကဒီလိုပိတ်တယ်ကျွတ်တို့ကဒီလိုဖွင့်မယ်ဆိုလို့ရှိရင်ဖြင့်လောရဌာနမြင်ရတော့မယ်အဲ့တော့သူတို့ကတော့ပိတ်တတ်တဲ့တရားမျိုးမျိုးပိတ်မှာပဲကျွတ်တို့ကဖွင့်တတ်တဲ့အချိန်ခါရောက်လို့ရှိရင်လည်းဖွင့်မှာပဲလွေကျွေမြင်ကြမှာပဲဒါကြောင့်တရားဓမ္မတို့နိဗ္ဗာန်သည်တဲ့သမင်းရစွမ်းရည်သတ္တိရှိတဲ့တရားရဲ့လို့ကာမသဏ္ဍာန်နိဗ္ဗာန်ဆိုတဲ့လောဘဗျာပါရနိဗ္ဗာန်ဆိုတဲ့ဒေါသခိန္နမိတ်္တဆိုတဲ့နိဗ္ဗာန်ဥဒိစ္စကုက္ကုစ္စဆိုတဲ့နိဗ္ဗာန်ဝိသိကိစ္စဆိုတဲ့နိဗ္ဗာန်တရားဟာဒုက္ခဆက်ကိုသာလည်းစေ၍ဒုက္ခဆက်ဖြတ်တောက်တဲ့နိဗ္ဗာန်ဒုက္ခဆက်မရှိတဲ့နိဗ္ဗာန်ကိုမမြင်အောင်ပိတ်ကွယ်ထားသောကြောင့်အစိုးရကအစိုးရမှာပြန်အစိုးဆုံးတရားလို့ပဲစွဲချက်တင်လိုက်ပါမှန်ပါဗျာဘယ်တရားပါလဲမှန်ပါဗျာနိဝရဏတရားကိုစွဲချက်သာတင်လိုက်ပါတော့ဓမ္မရမတို့မှန်ပါဗျာဒုက္ခဆက်လျအောင်လို့တာဘယ်လိုပါလဲမှန်ပါဗျာကောင်းပြီဒုက္ခဆက်တဲ့ကိုသာလဲစေတာသူသဘောကျတယ်ဘုရားဆုံးနဲ့လွှဲရင်သူကျေနပ်တယ်တရားပွဲတွေနဲ့မြေမြေဖုံဖုံစွတ်တမ်းဖို့တရားပွဲတွေနဲ့လွှဲရင်သူကျေနပ်တယ်အဲ့ဒီကျင်းတဲ့တရားကိုကျွတ်တော်ဘုရားသံဃာကမိတ်ဆွေဖွဲ့ပြီးဒီကလာလာခဲ့တဲ့အတွက်အပေါင်းပါတဲ့တွေ့ဒုက္ခပင်လည်းဝေပြီးလှဲ့နေခဲ့ရပါတယ်ဆိုတာတော့ရှင်းတတ်ကြပါဒါပြန်ဒီရေးကိုကျွတ်တော်သည်ကိုယ်တိုင်ခုတ်ထွင်ရမယ်အရေးကိုယ်တိုင်ပယ်ရှားရမယ်အရေးလို့မသိဘဲနဲ့ဒါနာလေးပြုကသီလလေးစောက်တည်ကမ်းနဲ့တော်ဖို့တန်ဖို့ဟဲ့လို့နှလုံးနဲ့ညာလေးတုံးနေမယ်ဆိုရင်ဖြင့်ဘယ်တော့မှလည်းသစ္စာလေးပါးဟောတဲ့ဘုရားနဲ့လည်းတွေ့မယ်မဟုတ်တော့ပါဘူးသူတို့ကဖုံးရဲ့ဘူးဘယ်တော့မှသစ္စာလေးပါးတရားနဲ့နားရရောက်နိုင်ပါ့မရောက်ပါဘူးဘုရားအင်းဒါဖြင့်ကျွတ်တို့ကျွတ်တမ်းဘယ်တော့မှမဝင်တဲ့ပုဂ္ဂိုလ်တွေအပါဝင်ကြနေတယ်အဲ့ဒါကျွတ်တမ်းမဝင်အောင်ဘယ်သူပိတ်ပင်ရှိကြပါလိမ့်မလဲလို့ဒကာသစ်တို့မေးရင်မနဲ့ဖြေပါဒါဖြင့်ဒကာဓမ္မတို့သူရေးဒီကားလို့ဆိုရင်ကျွတ်တို့ဒုက္ခပေးတဲ့ရေးဖြစ်ပြီးဒီကားလာနေတော့ကြောက်ဒီရေးတဲ့ကြည်ဓာဖြင့်တို့မရှိတော့ဘူးတို့ဒုက္ခဟူသည်ထဲမှာတွန့်ချပြီးဒုက္ခဟူသည်ကန့်ကွက်ပြီးဒီကားလာမမြင်အောင်ဖုံးပြထားတဲ့တရားဖြစ်လေတော့ကြောက်ဒီရေးပြီးမှပဲဒီပြင်ရေးကြိုးစားတော့မယ်ဆိုတဲ့စိတ်ယနေ့မွေးဖို့ကောင်းတယ်မွေးဖို့မကောင်းဘူးအေးဒါကြောင့်ပေါ်ပေါ်တန်တန်နဲ့ဒီတရားကိုမနာဘဲနဲ့လေးလေးဆားဆားနဲ့ဩရေးကြည့်တဲ့ချက်ကိုကိုင်းပြီးကြလားဘုရားဆူဆူနဲ့လွဲတဲ့တရားကလည်းနိဝရဏတရားမှန်ပါဘူးသူပိတ်ထားတာဟုတ်လားမှန်ပါဘူးတရားဝဲတယ်ကိုဘယ်လိုပင်ဟောတရားစီကြီးအကဏိဋ္ဌဗိမပေတံတီးလို့ကြားညာတော့လည်းနိဝရဏပိတ်ထားတယ်ကြားဘူးကြရဲ့မှန်ပါဘူးမကြားဘူးတော့သစ္စာလေးပါမသိတော့တော်တော်နိရောဓသစ္စာမမြင်ရဒီနေရာသက်သာမမြင်ရတာဘုရုကြောင့်ပါလိမ့်မလို့။ဒါနဲ့တခါတည်းဒါအရေးကြီးတဲ့အချက်မှာအရေးကြီးသလိုဖယ်ရှားတဲ့ညာဟာအလွန်အလွန်အရေးကြီးရတယ်ဆိုတာတခါကျွယ်ပေါ်သေးဘူးလား။ပေါ်ပါပါဘုရား။ဒါရင်တခါဓမ္မတို့တသံတရားလုံးအရှုံးကြီးရှုံးခဲ့ရတာဘုရုပိတ်ပင်မှုပါလိမ့်။ဒုက္ခဆင်းရဲတဲ့မှာလှဲ့ပတ်ပြီးကာလဘယ်တော့မှမဆုံးနိုင်တဲ့ဒုက္ခကြီးကိုသတိရဲ့စရာရဲ့ဗျာဒီယမရဏရဲ့သတိရဲ့သုပိတကလအဝိုင်းဒုက္ခကြီးအပြည့်ခိုင်းကြတာလည်းဘယ်သူပါလိမ့်ဘုရားရဲ့ကင်းကပါလို့တဲခြင်းမကပွင့်ကြပါရဲ့ကိုကျိုးကိုရာတွေသူဘာကျိုးတွေရွတ်ဆောင်ပြီးသွားပါရဲ့ကရုဏာတော်ကြီးတွေနဲ့လည်းဟောကြပြောကြပါရဲ့ထိုးထဲလည်းမပါအောင်ပြိပင်တာဘယ်သူပါလိမ့်ကြွယ်အလွန်ဆိုးနေပြီဆိုးပါဘူးဗျာအားလုံးတော့ကဓမ္မတွေစဉ်းစားကြမှာအဆိုးဆုံးတရားဘယ်လိုပါလဲအဲ့ဒါကြောင့်ဒီနိဗ္ဗာန်တရားကိုဇာတသလည်းဟောတယ်သင်္ကာရဝသရုသလည်းဟောတာဒါကြောင့်ဓမ္မတွေယနေ့နောက်ဆုံးမေနိဗ္ဗာန်ဖြစ်တဲ့အဝိဇ္ဇာဆိုတဲ့ဝိဇိကိစ္စနိဗ္ဗာန်ဒီနေ့ဘာဟောရမှာပါလဲဝိဇိကိစ္စနိဗ္ဗာန်ဆိုတာဒါကသိရအဝိဇ္ဇာပဲကဲဒီတလုံးတည်းပဲဒီနေ့တရားဓမ္မတို့ဒီဝိသိကိစ္စနိဝရဏဘယ်ကများလာပါလိမ့်မလဲလို့ကျွတ်တော့မဲဖို့အကြောင်းရင်းရှာဖို့လိုလားမှန်ပါပါဘုရားသူဘယ်ကလာပါလိမ့်မလို့ဒီဝိသိကိစ္စဆိုတဲ့သံတရားလုံးလေးဟာဝါဝိဇ္ဇာလေးကဘယ်ကများလာပါလိမ့်မလဲဆိုတော့လက်သေးရှာကြကြတော့
แล้วไปชาไล่แก่ขาจะเลยရှင်ဒီပြင်ဘယ်ကမြတ်လာပါလဲမလို့ဆိုတော့အမြင့်ကြောင်းရှာပြီးဒုက္ခပြည့်ရလို့ရှင်မြင်ကျတော့အိမ်တွင်းကြောင်းတဲ့မှာရှင်းလင်းမှုဖြစ်သွားမှာပဲမှန်ပါဗျာသူအမြင့်ရဲ့မှာမရှားနိုင်လို့ရှင်လည်းရှင်းလင်းမှုဆိုတာဘယ်ကကလဖြားဖြားအညံ့နေဝေးလို့ကျတော့အိမ်တွင်းကြောင်းတဲ့မှာရှုပ်တရရှုပ်ဝေးတရပွေပွေရတာအကြောင်းရှိတယ်ဆိုတာလည်းသိကြမှာပဲမှန်ပါဗျာဒါကြော
ွေလို့ခိုက်ကြတာမဟုတ်လားလို့ဘုရားကပြောလိုက်မှန်ပါဗျာဒီကိစ္စဆိုတာဝိဇ္ဇာနော်မှန်ပါဗျာဒီလက်သေးပဲကလာပါလိမ့်မရောလို့မေးတဲ့ခါကြတော့မှဘုရားကနှလုံးသွင်းတဲ့တာမသွင်းမသွင်းတဲ့တာကိုနှလုံးသွင်းလို့လာတာกว่าလက်တယ်ပေါ်ပြီဘုရားကနှလုံးသွင်းတဲ့တာကိုတော့မသွင်းတဲ့တာကိုမှန်ပါဗျာဩဒါဖြင့်တရားဓမ္မတို့ဒီနှစ်ချက်ကလာတာပဲမှန်ပါဗျာနှလုံးသွင်းမှားကလာတာပဲဆိုကြဆိုမှန်ပါဗျာရေးတဲ့ပုဂ္ဂိုလ်များအတွက်ကတော့ဘယ်ကလာပါလိမ့်မလုံးလို့မေးလို့ရှိရင်နှလုံးသွင်းမှားကလာတာပဲမှန်ပါဗျာတရားကျွယ်ဘယ်ကလာနှလုံးသွင်းမှားပါဩဝိသိကိစ္စဘယ်ကများလာပါလိမ့်မလဲလို့တည်တည်ချာချာအဝိဒီဝိသိကိစ္စမောဟကိုလက်သေးရှာလိုက်တဲ့အခါနှလုံးသွင်းမှားကလာတာကိုပေါ်ကြပေါ်ပါပါဘယ်ကများလာပါလိမ့်နှလုံးသွင်းမှားပါတော်တော်ရေးကြည့်တယ်လို့တက္ကသက်ပတ်စမ်းပါမှန်ပါဗျာ။သံမြင်ရရေးကြည့်လို့ရှင်ဘုရားသခင်ကိုရမေကြီးဒီတနိဝရဏလို့လည်းမဟောဘူး။မှန်ပါဗျာ။နိဝရဏဖြစ်ကြောင်းကိုလည်းကိုရမေကြီးပင်မခံပြီးဟောနေမှာမဟုတ်ဘူး။မှန်ပါဗျာ။ဆရာဘုန်းကြီးများကလည်းထူးတယ်နောက်ထပ်ရှင်းပြောနေမှာမဟုတ်ပါဘူး။မှန်ပါဗျာ။အမတန်ရေးကြည့်တဲ့ကြာပထမမက်ကိုတိုက်ချလိုက်တဲ့တရား။မှန်ပါဗျာ။ဒီဝိသိကိစ္စာပဲတားပါလေ။ပထမမက်ပါဗျာ။ဩပထမမဲ့မှာမရလေရှင်လေဒုတိယတတိယယန္တာဖြစ်ဖို့ဝေးပါသေးရဲ့ဆိုတဲ့အိပဲရှင်းသွားရှင်းပါဘူးဒါဖြင့်ဒီတရားမှမဖယ်နိုင်ဘူးဒီတရားဖြစ်ကြောင်းမှမသိဘူးဆိုလို့ရှင်ဖြင့်ကျွတ်တို့ဘာတွေလူလို့ဘာတွေတမ်းပြီးကလာနေသေးကမှုသူကလှုပ်တောင်လှုပ်မယ်မဟုတ်ပါဘူးရှင်းပါဘူးနိဗ္ဗာန်မဲ့ဖို့ပင်မြဲတိုင်းပြိနေမယ်ဆိုတဲ့အကြောင်းဟာဖြင့်ရှင်းလင်းသွားတော့တာရှင်းပါဘူးဒါသူ့ကိုအမတန်ရေးကြည့်လို့ကြီးတယ်လို့သူ့အပေါ်ပါအသာယူပြီးပြောလာတယ်ဆိုတော့ဆရာကမှတ်ရမယ်မှန်ပါဗျာသတ္တဝံဒီမဲ့ဆိုတော့ဒိဋ္ဌိဝိသိကိစ္စပဲရမှန်ပါဗျာဒီဝိသိကိစ္စကလည်းဒိဋ္ဌိနဲ့ကလည်းမကွေမကွာတွဲပြီးဒီကလာနေတယ်တရားဝိသိကိစ္စဆိုတော့မောဟမောဟဆိုတော့အကုသိုလ်စိတ်၁၂ခုအကုန်ရှင်းတော့ဒိဋ္ဌိနဲ့လည်းရှင်းနေတယ်မှန်ပါဗျာဒိဋ္ဌိနဲ့လည်းတွဲနေတယ်ဝိသိကိစ္စဖြစ်နေတော့ရာဟုလဝိယေဒိဋ္ဌိဒိဋ္ဌိနိရောဓနိဗ္ဗာန်နဲ့လည်းဝေးပါသေးရဲ့ဝေးပါပါဘုရားဒိဋ္ဌိချုပ်မှနိဗ္ဗာန်ရောက်ပါကိုဗျာမှန်ပါပါဘုရားဝိသိကိစ္စချုပ်မှနိဗ္ဗာန်ရောက်ပါကိုမှန်ပါပါပထမနိဗ္ဗာန်ကလေမှန်ပါအဲ့ဒီတော့ပထမနိဗ္ဗာန်ကိုရောက်ခွင့်ရခွင့်မကြုံအောင်ပြိပင်စိတ္တထားတဲ့ဥစ္စာကုယနေ့ဟောမယ်ပြင်သမမြတ်ဝိသိကိစ္စလို့မှတ်လိုက်ရမှာမှန်ပါဘုရားရှင်း냐ရှင်းပါဩတရားဓမ္မတို့ဘုရားစူးစူးနဲ့လွဲတရားမျိုးမျိုးနဲ့လွဲနိဗ္ဗာန်မဲ့ဖုံမျိုးကြီးနဲ့ဘယ်တော့မှအေးကြရင်နိဗ္ဗာန်မဲ့ဖုံမျိုးကြီးနဲ့မကြုံခဲ့တာလှမ်းလို့မျောမှန်းလို့မှမကြည့်နိုင်အောင်ပြိပင်ထားတာဘယ်လိုပါလိမ့်မလဲပေါ်ကြပေါ်ပါပါဝိသိကိစ္စနိဝရဏဒီသမင်းညာဆိုးတယ်လို့ဒကာဓမ္မတို့ကမယူလိုက်ပါနဲ့ပထမနိဗ္ဗာန်တောင်ပြိတယ်ဆိုတော့ဒုတိယတတိယသရုတ်ထတွေဆိုတဲ့နိဗ္ဗာန်တွေဘယ်တော့မှရမှာမဟုတ်ပါဘူးဒါပေမဲ့ပထမနိဗ္ဗာန်မှာမပိတ်လို့ရှိပထမနိဗ္ဗာန်တောင်မှရအောင်မပိတ်နိုင်လို့ရှိရင်ဖြင့်ကျွတ်တို့အပေလေးပါးမှာနေကြီးဆိုတဲ့အမိန့်တော်မှတ်တမ်းအတိုင်းဝိသိကိစ္စဆင်ရင်ချိုက်ဝိသိကိစ္စကဘောလုံးပြီးဆင်ရင်ချလိုက်တော့ကျွတ်တို့ဒီပထမနိဗ္ဗာန်မြင်မှအပေလေးပါးတကားပိတ်တာဘူးပထမနိဗ္ဗာန်မမြင်နိုင်အောင်ပိတ်ပင်ထားတယ်ကလည်းဝိသိကိစ္စမောဟဆိုတာတကားကျွေးရှင်းပြီရှင်းပါဒါဖြင့်ကျွတ်တို့ဒီသူရှိတဲ့ကာလပါလို့အပေစာအပေမျိုးစိတ်အပေထဲမှာသာကျွတ်တို့ဒီဆင်းရဲတဲ့မှာသာညမောမျိုးပါကြီးပွားနေရတော့တယ်ဆိုတော့ဘာမှသံသယရှိဖို့မလိုပါဘူးမလိုပါဘူးဗျာလိုသေးလိုပါဗျာအဲ့ဒါကြောင့်ဒကာသစ်တို့ဒကာဥလဘူးတို့ဝိဇိကိစ္စသမင်းကြီးရေးကြည့်သလားအလုံးအလုံးပဲဖယ်ရှားဖို့ရေးကြည့်သလားဆိုတော့ယနေ့ပေါ်လာပေါ်လာသေးဘူးလားအေးဒါကြောင့်ဝိသိကိစ္စပဲကလာတဲ့တော့လို့မေးလို့ရှိရင်နှလုံးသွင်းမှားကလာသည်အင်းဝိသိကိစ္စပဲကလာပါနှလုံးသွင်းမှားပါဗျာနှလုံးမသွင်းတဲ့ဒါနှလုံးသွင်းလို့နှလုံးသွင်းတဲ့ဒါမသွင်းလို့ဆိုတော့အမှားတည်းထည့်လိုက်ပါတော့ပေါ်ရပေါ်ပါဘူးဝိသိကိစ္စပဲကလာတော့နှလုံးသွင်းမှားပါဗျာ
တိုင်းပေါ်ပြီးတရားဓမ္မတော့ဒါကဝိသေကိစ္စဒီဘက်ကအာယောနိတော်မနတိကာရဆိုတဲ့နှလုံးသွင်းမှကလာတာအဲ့ဒါသဗ္ဗသောသုတ်မူလပါဏာသာပါဠိတော်သေးသေးချာချာနှလုံးသွင်းမှကလာတာဟေနှလုံးသွင်းမှလာတာဟာတဘောကြဝိသေကိစ္စမေတ္တာဖုဒ္ဓအပေလေးပါးတကားသာဖွင့်ပေးတယ်တရားမဉ္ဇဉ်ဘုံဉ္ဇဉ်တော့တာအပေလေးပါးသာဖွင့်ပေးတယ်တရားဘယ်ကမှလာပါလိမ့်မလဲဆိုတော့တရားဓမ္မတွေလက်သေးရှာပါနှလုံးသွင်းပါကလားအဲနှလုံးသွင်းပါကလားပြင်ပေးမယ်လူသားမရှိတော့ဘူးဆိုလို့ရှိရင်ဖြင့်ခင်ဗျားတို့ကိုရင်ပြင်မတတ်ဖို့အရေးကတော့ဝေးပါသေးရဲ့သဘောကျဒါဖြင့်တရားဓမ္မတို့နှလုံးသွင်းပါသည်ကားလဲဆိုလို့ရှိရင်ဖြင့်တဲ့ပြင်ပေးမှပဲရမှန်ပါဘူး။နှလုံးသွင်းမှပြင်ပေးမှရမယ်ဆိုတော့တကယ်ကျေနပ်ပလား။ကျေနပ်ပါဘူး။အဲ့တော့ဟိုတဲ့နှလုံးသွင်းမှပြင်ရတော့မယ်ဆိုလို့ရှိရင်နှလုံးသွင်းကငိုကတော့မှားတာ။မှန်ပါဘူး။အပြင်းအဆင်ကောင်းလို့ရှိရင်လည်းပန်းရမှာ။မှန်ပါဘူး။ငိုကတော့မှားပါဘူး။အဲအပြင်းအဆင်ကောင်းမြန်တော့မှန်ပါဘူး။ဒါကြောင့်တကယ်တရားများကပြတ်ချာ။ကွာတဲ့အပဲသားတွေဘာတွေရှိပါလဲ။သူကြီးစားကြမှာဆိုညီစွမ်းနှမ်းပုတ်စွမ်းနှမ်းနဲ့သွေးရဲတန်ရဲရဲနဲ့ဘယ်နည်းမှစားလို့တော့လို့မဖြစ်ဘူးကွာဘယ်နဲ့ငါပြောခဲ့တဲ့ငရုပ်ပိတ်ခြင်းခြင်းနေနဲ့မစားမျိုးမျိုးနဲ့ပြူပြန်လိုက်ပြန်တယ်ဖုတ်တန်စားဖို့တော့ဖြစ်လားဖြစ်လားငါကစားဖို့တော့မဖြစ်လားတပည့်ကြအပြင်းအဆင်ကောင်းမြန်တယ်ဟုတ်သွားပြန်အသုံးတည့်မသွားဘူးအဲ့တော့ဘာလို့မဆိုကွာတဲ့အစကတော့ကောင်းခဲ့တယ်ဘယ်မရှိဘူးတဲ့ကလျာဏမိတ်တဆရာကောင်းနဲ့ပေါင်းမှနှလုံးသွင်းမှန်မယ်မှန်ပါဗျာကလျာဏမိတ်တဆရာနဲ့ပေါင်းမှနှလုံးသွင်းမှန်မယ်ဆိုတော့ဩတခါကျွေလက်သက်ပေါ်လာပေါ်ပါဗျာနှလုံးသွင်းမှကြောင့်ဒါလားနှလုံးသွင်းမှပြင်ကျင်လို့ရှိရင်တရားနာပြီးကာလသူတော်ကောင်းနဲ့ပေါင်းကြမှန်ပါဗျာဒါမှပဲအပန်ရတော့မယ်လို့တခါဆရာကလည်းဖြေလိုက်ပါမှန်ပါဗျာတယ်ရဲ့ဘုဒ္ဓံမှာတမန်ပါဗျာအမတန်ဘုဒ္ဓံနဲ့စကားတွေဒကာဓမ္မတို့ငါလေးသေးသေးနဲ့မထောင်းမင်းနဲ့ဩမဉ္ဇဉ်ဘုံညာရောက်ကြောင်းမှာပြိပင်တဲ့အဝိဝိသိကိစ္စနိဝရဏနှလုံးသွင်းမှကလာတယ်နှလုံးသွင်းမှကလည်းတရားနာဆရာကောင်းနဲ့မပေါင်းရင်ဓမ္မရဲ့မှနေတာပဲတရားဓမ္မနာဘူးဆရာကောင်းနဲ့လည်းမပေါင်းဘူးဘယ်နဲ့နေကြပါလဲဘဒုမမာတော့နှလုံးသွင်းမှနေမှာပဲသဘောကျ။ဩဒါဖြင့်ဒီရေဒီတရားဓမ္မတို့သမင်ညာရေရဲ့လို့ဥလားဘုရုကမတွေးလိုက်နဲ့။တရားလည်းနာမှနော်။ကလျာဏမိတ်တဲ့ဆိုတဲ့သူတော်ကောင်းနဲ့လေ။အဲပေါင်းမိရင်တရားနာတော့တာပဲ။သူတော်ကောင်းနဲ့ပေါင်းမိရင်တစ်လုံးပြောလိုက်နှလုံးပြောလိုက်နဲ့နှလုံးသွင်းကမှန်းထွက်သွား။နှလုံးသွင်းမှန်ပြန်တော့လေဝိသိကိစ္စကပျောက်ပြန်။ဒါကြောင့်တရားဓမ္မတို့နှလုံးသွင်းမှကိုနှလုံးသွင်းမှန်ဖြစ်ဖို့အရေးကဖြင့်တရားနာမှုနဲ့သူတော်ကောင်းနဲ့ပေါင်းမှုပါအလွန်ရေးကြီးတယ်ဆိုတဲ့အိဗယ်မျိုးပါအဖြစ်ဘာမှသံသယမရှိဘဲနဲ့မှတ်ကြပြီတော့မှန်ပါဗျာနှလုံးသွင်းမအောင်ဘဲနဲ့လုပ်ကြမယ်မှန်ပါဗျာတရားနာပြီသူတော်ကောင်းနဲ့ပေါင်းပါမှန်ပါဗျာတရားလည်းနာပါသူတော်ကောင်းနဲ့ရောဒါဖြင့်ကိုရင်ကိုရနေပြီးဒီကလာကိုတင်ရကိုဆိုင်နေကြတဲ့ပုဂ္ဂိုလ်များအတွက်မှာဖြင့်နှလုံးနဲ့မှားရှိရှိတော့မယ်မှန်ပါဗျာငါကအမေသာအမေသာပဲဖြစ်မှာဘာနဲ့မှမရောတဲ့အတွက်ပုဒ်တာသွားစားဖို့မဖြစ်သေးတာပဲမှန်ပါဗျာဒါလောက်ဒီအောင်ယူဆိုကြီးတန်နေတဲ့ဖြစ်မျိုးကခင်ဗျားတို့တရားမနာကလျာဏမိတ်တန်နဲ့မပေါင်းလို့ရှိရင်ကိုယူအကြီးကျယ်နေပေါ့ခွနဲ့ကဒုက္ခဆက်ရငတ်ဆက်ဖဲလို့သာသေးသေးချာချာမှတ်ပြီတော့မှန်ပါဗျာလောက်ရေးကြည့်တယ်ဆိုတာပေါ်ကြအကြောင်းကျိုးကိုဆက်မိကြဆက်မိပါဩော်ဒါဖြင့်ဒကာဓမ္မတို့လေးလေးစားစားနဲ့နှလုံးသွင်းမှပြင်ကြပါစို့မှန်ပါပါနှလုံးသွင်းမှမပြင်ရင်ဝိသိကိစ္စရှိလိမ့်မယ်မှန်ပါပါသဘောကျပါဝိသိကိစ္စဆိုတာကဘယ်လိုရှိတာတုံးဆိုတော့ငါဘဲကလာပါလိမ့်မတုံးဟောဒီလိုလာတာဝိသိကိစ္စငါယခုငါဘာဖြစ်နေပါလိမ့်မလဲဒါလည်းပါခေါ်ကြငါသိရင်ဘာဖြစ်ပါလိမ့်မလဲကြောက်စရာကောင်းလိုက်တာခမည်းတော်ကဏ္ဍအမြဲရှိငါဘက်ကလာပါလိမ့်မလဲဒါပါပါလိမ့်ယခုငါဘာဖြစ်နေပါလိမ့်မလဲငါသိရင်ငါဘာများဖြစ်ဦးမှာပါလိမ့်မလဲဒါရင်တို့တို့ပြောပါမယ်ဒီသုံးခုကရှိနေပြီ
ရှင်းနေပြီရှင်းနေပြီတခါကျွန်းရှင်းပါဗျာငါပဲကလာပါလိမ့်မလဲဆိုတာရောရှင်းပါဗျာဝိသိကိစ္စာမဟုတ်လားရှင်းပါဗျာယခုငါပါဖြစ်နေပါလိမ့်မလဲရှင်းပါဗျာဩခက်လိုက်တဲ့ဖြစ်ခြင်းခင်ဗျားတို့ဝိသိကိစ္စာငါသေးပါများဖြစ်ဦးမှာပါလိမ့်မလဲရှင်းပါဗျာဆုံးမြတ်ကြရတာလားသံသရာတွေလားရှင်းပါဗျာအဲအဲ့ဒီသံသရာတွေကဘယ်ကလာတာတုန်းကယခုလက်သေးရှာပါတော့ဘယ်ကလာကြနှလုံးသားမကိုမှန်ကြလို့ရှိရင်လည်းမြည်သူနဲ့မိမိတရားကတရားကိုနာဟုတ်လားကလျာဏမိတ်တဆိုတဲ့အရိယာတို့ဤတပည့်သားနဲ့ပေါင်းပါမှန်ပါဗျာတပည့်ကြတရားနာပြီအရိယာတို့ဤတပည့်သားနဲ့ပေါင်းပါမှန်ပါဗျာဒီတရားရမနာကိုအရိယာတို့ဤတပည့်သားတွေနဲ့လဲသုတ္တဝါရိယသာဝကဆိုတဲ့အတိုင်းအကြမ်းင်ရှိတဲ့အရိယသာဝကအရိယာတို့ဤတပည့်တွေမှမပေါင်းလို့ရှိရင်လဲနှလုံးသွင်းမှားနေပဲနေပြီးငါဘက်ကလာပါလိမ့်ဆိုတဲ့ဝိသိကိစ္စမှန်ပါဗျာငါရငါခုဘာဖြစ်နေပါလိမ့်မလဲဆိုတဲ့ဝိသိကိစ္စငါသိရင်ပဲမြဘာဖြစ်ရအောင်မှာပါလိမ့်မလဲဆိုတာရောအဲ့ဒီသိပြီးသိချင်မှလည်းနောက်ဘဝတွေလည်းဘာများဖြစ်အောင်မှာလည်းဆက်ဆက်ပြီးတော့ဒါတွေရောဝိသိကိစ္စပါဗျာဩခက်လိုက်တဲ့ဖြစ်ခြင်းတရားဓမ္မတော့အမှန်ကိုတလုံးမှမပါဘူးပါသေးရဲ့ပါပါအင်းဒါဖြင့်ဒီဝိသိကိစ္စနဲ့ဒါခင်ဗျားတို့နေကြရမယ်ဆိုဝိသိကိစ္စဒီမောဟမောဟဆိုတာကအဝိဇ္ဇာအဝိဇ္ဇာဖြစ်เสียသင်္ခါရလမ်းသာလိုက်ကြပြီတော့အဝိဇ္ဇာဖြစ်เสียသင်္ခါရအဲသင်္ခါရဖြစ်เสียဒါရင်ဝိညာဉ်ကပြိစ္ဆေနေတာဝိညာဉ်ဆိုတာပြိစ္ဆေနေတာဘာသစ္စာဒုက္ခပါပဲအဲဒီလမ်းသာသွားကြပြီတော့လည်းသူ့မပယ်နိုင်လို့ရှိရင်တော်မဆိုးဘူးလားဟုတ်ပါဘူးမနေ့ကကိုယ်ကိုယ်စားကြောက်เสียကောင်းသလားယနေ့ဝိဇိကိစ္စလည်းကြောက်เสียတကယ်ကြွတဲ့ကောင်းပါလားကောင်းပါပါဘုရားပေါ်ကြပါဘုရားကဲဒါဖြင့်ဒကာဓမ္မတို့သဏ္ဍာန်ဝိသိကိစ္စမပင်နိုင်ရင်သောတာပန်မဖြစ်သောတာပန်မဖြစ်လို့ရှိရင်ဘယ်လေးပါကိုယ်ရင်ကိုယ်ရမှာရှင်းမလားရှင်းပါအဲ့ဒါကြောင့်တရားလဲနာကြအားလဲထုတ်ကြဆိုတဲ့ဥစ္စာဆရာသမားတွေဖရာတွေအလုံးအလုံးတိုက်တွန်းတဲ့ဥစ္စာတွေဒကာဓမ္မတို့သံမြင်ညကရုဏာမဟုတ်လို့ဘုရားသခင်ကိုရမကြီးကရုဏာမဟာရီတက်ပြီးမဟာကရုဏာတော်ရှင်ဆိုပြီးဒီကလာအလုံးမဲ့သူ့ကိုဆိုင်းမှုဆွဲကြရမဆွဲရဘူးလားဆွဲရပါဘူးဒါဒါတွေကြည့်တော့မှဒကာဓမ္မတွေ gain အခုအချိန်လေးမှာခင်ဗျားတို့ကလည်းမသေးဆရာသမားကလည်းပြောလိုက်ဆိုလိုက်ရှိဘုရားသာသနာလေးကလည်းကျုံဒီအချိန်လေးမှာယခုပြင်ချိန်ယနေ့ပေါ်လာတယ်ပေါ်လာပါဘူးတော်တော်သေးရဲ့နော်သာသနာနောက်ပိုင်းမှာတဝက်ကျော်မှဒါလေးလာပြီးကလည်းပြင်ပေးမယ်ဆရာနဲ့ခင်ဗျားတို့ဒီပြင်လိုက်လို့ရှိရင်လည်းဖြောင်းသွားမယ်ဒုက္ခဆက်ကြီးပြတ်သွားမယ်လမ်းကိုလည်းရောက်ရမှန်းနဲ့ဆိုတော့ဩတော်တော်သေးရဲ့ဆိုတဲ့စကားလေးကဒီအချိန်သုံးဖို့တင့်တာတင့်ပါပါဘုရားဒီအချိန်မဲ့သုံးဖို့တင့်တယ်ဆိုတာပေါ်ကြပေါ်ပါပါဘုရားကဲဒါဖြင့်ဒကာဓမ္မတို့အပေလေးပါရောက်စေရတဲ့တရားဝိသိကိစ္စာနိဝရဏသူရှိနေရင်ဒိဋ္ဌိကပါတာသူရှိနေပဲလေရံဒိဋ္ဌိပါတော့ဒိဋ္ဌိပါတယ်ဆိုတော့ရှင်းပြအောင်မယ်ဒကာသက်ငါသေးငါပဲကလာပါလိမ့်မလဲဟောငါကဒိဋ္ဌိဘယ်ကလာပါလိမ့်မလဲဆိုတော့သံသေးရသံသေးရဆိုတော့ဝိသိကိစ္စာဟောငါပဲကလာပါလိမ့်မလဲဒိဋ္ဌိနဲ့ဝိသိစာတွဲရည်တပည့်ကြာယခုငါပါဖြစ်နေပါလိမ့်မလဲတွဲရကြည့်ဗျာငါသေးလို့ရှိရင်နောက်ဘဝငါပါဖြစ်ရမှာပါလိမ့်မလဲဂိုင်းခင်ဗျားတို့ဝိသိကိစ္စာဘယ်လောက်ရေးကြည့်တယ်ဆိုတော့ပေါ့ဗလားဒိဋ္ဌိဝိသိကိစ္စာမပယ်နိုင်လို့ရှိရင်လည်းပယ်လိုက်ပါကပိတ်တယ်လို့ဘယ်ဘုရားမှမဟုတ်ဘယ်မှမှလည်းမရနိုင်ဘူးအဲ့ဒါကြောင့်ဒီနေ့ရေးသည်ဥလာဘုရားကကျွဲလို့သာမင်းညာရေးမဟုတ်ပါဘူးဟုတ်လားတသံတရားလုံးကနေပြီးဒီကရဘယ်တော့မှမပွင့်တဲ့မျက်လုံးကိုဖွင့်ရမယ်မျက်လုံးဖြစ်သွားတယ်ဖြစ်ပါဘူးဗျာမဖွင့်တဲ့မျက်လုံးဖွင့်ပြီးသားမျက်လုံးဖြစ်အောင်ဆိုတော့အထူးပြုဆိုင်ပြီးဒီကရဩတော်တော်ရုပ်ဆိုးနေတာဒီတစ်ခါမှမပြန်လိုက်လို့ရှင်ဖြင့်ရုပ်ဆိုးကြည့်တာနဲ့ပဲသံတရားခီးတယ်ဝန္တန်းသမားအပေလေးပါကိုယ်ရင်ဆောက်တော့မှာပဲဆိုတာဖြင့်ဘာမှသံတရားမရှိကြနဲ့ဒီကရဓမ္မတွေသိဆိုးရနေလို့ပြောရတယ်ဖြစ်ပါဘူးဗျာရှင်းမင်းတော့ရှင်းပါပါအဲ့ဒါအရေးကြီးပြောလာတယ်ဆိုလို့ရှိရင်ဖြင့်ဒါမေတ္တာဖို့တာတရားမို့ပဲမှန်ပါပါမှတ်မိကြမှန်ပါပါအရေးကြီးဘယ်နဲ့ကြောင့်ဆရာဘုန်းကြီးကနိုင်ဝတ်တော်ရှိပြီသူအရေးကြီးပြောနေတယ်မှန်ပါပါမေတ္တာဖို့တာဆိုတော့မဲ့ဖို့တာလိုက်လို့ရှိရင်ဒုက္ခဆက်ကိုလဲစေတာပဲမှန်ပါပါမဲ့ညာဘုံညာတာလိုက်ရင်ဒုက္ခဆက်ကိုလဲစေတာပါ
ဒုက္ခစက်ကိုလည်းစေတာပဲဆိုတော့သေချာသိကြသိကြပါဘူး gain ဒါဖြင့်တရားပြန်ကောက်ကြပါစို့ဒကာရမတို့မေတ္တာဖို့တာကဝိသိကိစ္စသူသူစီဘယ်နဲ့ကြောင့်တို့ဝိသိကိစ္စခန္ဓာကိုယ်ရဲ့မင်္ဂပဲကလာပါလိမ့်မလို့ငါယခုဘာဖြစ်နေပါလိမ့်မလို့နောက်ငါသေးဘာဖြစ်ရအောင်မှာပါလိမ့်မလဲဒီနှလုံးသွင်းအမှားတွေဘယ်လိုကြောင့်ဒီဝိသိကိစ္စတွေဒီသံသရာတွေဒီဒိဋ္ဌိနဲ့တွဲရဲ့ကြီးတွေဘယ်နဲ့ကြောင့်လာပါလိမ့်မလဲလို့မေးတော့နှလုံးသွင်းမှားကြောင့်ပေါ်သေးဘူးပေါ်ပါပါဘုရားဘယ်နဲ့ကြောင့်နှလုံးသွင်းမှားပါဘုရားအော်တရားဓမ္မတွေငါမရှိတာငါလုပ်ပြီးနှလုံးသွင်းတယ်မှန်ပါပါဘုရားတပည့်ကြငါသေးငါပဲကလာပါလိမ့်မလဲဆိုတော့ဇာကူလည်းသူစီတန်တရားရှိပြီးဒီကလာနှလုံးမသွင်းနေတာနှလုံးသွင်းတယ်ဒါဖြင့်နှလုံးသွင်းမှားကရည်လာတာပဲဆိုတော့ပေါ်ပြီနှလုံးသွင်းဘက်နဲ့ကြောင့်မှားရပါလိမ့်မလို့ဆိုတော့တရားမနာဆရာကောင်းမတွေ့လို့ပေါ်ပြီနှလုံးသွင်းဘက်နဲ့ကြောင့်မှားရပါလိမ့်အဲတရားမနာဆရာကောင်းကိုခင်ဗျားတို့ကလည်းမဆရာတော့မတွေ့ကြဘူးထိုကဲ့သို့မတွေ့နိုင်တော့ခမည်းတော်မှာနှလုံးသွင်းမှာတရားမနာဆရာကောင်းမတွေ့တော့ကြောင့်လဲနှလုံးသွင်းမှာကိုယ်ထဲမျက်ရှိနှလုံးသွင်းမှာမျက်ရှိတော့ကြောင့်လဲဝိသိကိစ္စလိုက်ဝိသိကိစ္စလည်းရှိနေတော့ကြောင့်လဲအပယ်လေးပါသွားရည်အကြောင်းကျိုးဆက်ပါခဲ့ပါဘုရားအမတန်တရားဓမ္မတွေသိသိချာချာပြောနေတယ်တရားမနာဆရာကောင်းမတွေ့တော့ကြောင့်လဲနှလုံးသွင်းမှာဖြစ်တရားမနာဆရာကောင်းမတွေ့သောကြောင့်နှလုံးသွင်းမှားသောကြောင့်ဘာဖြစ်တုံးဝိသိကိစ္စဖြစ်လို့အပေသွားရ gain ဘုလားဘုဘလောက်ရေးကြည့်ရေးကြည့်ပါဗျာအဲ့ဒါကဒကာရမတွေကတော့စွဲချက်တော့တင်းချင်းတင်းကြမယ်ဘုန်းကြီးစီတရားနာရတာဒီနေ့မှရေးမကြည့်တဲ့နေ့မပါဘူးဆိုကြလဲဆိုကြလဲဒကာကျော်မဆိုးဘူးလားဆိုပါဘူးခင်ဗျားတို့ကတော့ဟိုးတဲ့ကလေးလိုဖြစ်နေတယ်ကလေးလိုဖြစ်နေခင်ဗျားတို့ကကျိုးတန်းတဲတဲ့ပုံမှာရှောင်းနေတာကျိုးကလည်းပြတ်လှုပ်ပြီးဒီပုံမှာပဲကစားနေတယ်အဲ့တော့မြင်ရတဲ့လူကနေရင်းရေးကြည့်ရမှာဒီပုဂ္ဂိုလ်ကကျိုးကလည်းပြတ်လှုပ်ပြီးဒီပုံရှောင်းတော့ကြားသေးပါလိမ့်မယ်ကြားသေးပါနေရင်းကလည်းရှောင်းနေတယ်အဲ့တော့နေရင်းမှမြင်ရတဲ့ပုဂ္ဂိုလ်ကခင်ဗျားတို့ဟာငါပြောတာနာထောင်ရေးကြည့်တယ်နေရေးကြည့်တယ်ငါပြောတာနာထောင်မင်းရေးကြည့်တယ်မင်းကကြားသေးတော်လောက်ကျိုးပြတ်သေးတော်လောက်မင်းကဒီထက်သေးပဲမင်းလုံနေတယ်ကျတော့နေတိုင်းဒီစကားကိုအရေးကြီးပဲသူ့အတွက်မပြောရဘူးဒီမှာလည်းခင်ဗျားတို့ကအဝိဇ္ဇာသင်္ခါရလမ်းကြီးလိုက်နေတော့ရောက်ကြမယ်လမ်းပရိသေရောက်ကြမယ်လမ်းကြီးလိုက်တယ်အဲ့တော့ဒီနေ့တော့လည်းဆရာဘုန်းကြီးအရေးကြီးတယ်မင်းတို့တို့ဟာဘယ်လမ်းရောက်နေလို့နတ်ပြန်ကြပြန်ဟောပြန်တော့ဒီဓမ္မတွေကဘယ်လမ်းလိုက်နေလို့ဟောပြန်တော့ဘုန်းကြီးကျိုးကလည်းပြောလို့ဝီဒီဓမ္မတော်ဟုတ်လားအင်းဒီထဲမှာပျော်မြူးနေမယ်ဆိုလို့ရှိရင်တကယ်သိပြောတယ်မပြောတယ်အဲ့ဒါကြောင့်ခင်ဗျားတို့တို့ဟာဒီနေ့မှအေးမကြီးတဲ့နေမရှိဘူးဆိုတာခင်ဗျားတို့ကိစ္စမပြီးသေးလမ်းမလွဲနေသေးလို့သိကာလပတ်လုံးဒီတရားတွေကိုမပယ်နိုင်သေးသေးကာလပတ်လုံးဟာတို့အေးမပြီးသေးကြီးမှာဘယ်လိုမှတ်ကြမလဲတို့အေးမပြီးသေးဘူးသာသေချာမှတ်ပါတကယ်ကျွေးရရှင်းမလား gain ဒါဖြင့်ဒကာဓမ္မတို့ခုနကအကြောင်းကျိုးဆက်ပုံလေးဝိသိကိစ္စနှလုံးသွင်းမှပဲကလာပါလိမ့်မလဲတရားမနာဆရာမတွေ့လို့သဘောကျတရားမနာဆရာမနာဆရာကောင်းမတွေ့တော့ဘာလာပါလိမ့်ဝိသိကိစ္စလာတယ်ဒီနှလုံးသွင်းမှလာတယ်ဝိသိကိစ္စမလာနိုင်သေးဘူးတရားမနာဆရာမတွေ့လို့ရှင်းပြန်ပါလာတတ်တို့ဘယ်တင်ပေးမဲ့ဒီမှာမရှိပဲသူ့မဲသာပဲငေးပိတ်ချင်းချင်းနဲ့ကုမောက်ကူတော့ပဲအပုပ်အပုပ်တိုင်းဖြစ်နေတာပဲညီညီတိုင်းဖြစ်နေတာပဲဘယ်သူမှပြင်ပေးမဲ့လို့မရှိဘူးခဲတာဖြင့်တရားဓမ္မတို့ဝိသိကိစ္စပဲကလာပါလိမ့်မလဲလို့ပြောလို့ရှိတယ်တော့ကြနှလုံးသွင်းပဲနဲ့ကြောင့်မှားပါလိမ့်မလဲမေးပြန်တယ်တရားမနာဆရာကောင်းမတွေ့လို့ရှင်းမလားဟောဒါဖြင့်တရားနာဆရာကောင်းတွေ့လို့ရှိရင်လည်းဝိသိကိစ္စဖြစ်ပါအောင်မဖြစ်ပါဘူးနှလုံးသွင်းမပါအောင်မလားနှလုံးသွင်းမမမရင်လည်းဝိသိကိစ္စဝိသိကိစ္စမှမရှိဘဲနဲ့လည်းဒိဋ္ဌိနဲ့ကွာရောပြုတ်အပယ်ကြရဆရာဟောဒါဖြင့်တရားဓမ္မတို့ဒီလိုအကြောင်းကျိုးတွေသေသေချာချာဝေဖန်ပြီးဉာဏ်နဲ့စဉ်းစားကြည့်တော့မှ
ဘုရားသခင်ကိုရမကြီးကလည်းသဗ္ဗုရိသူပါတံသေးဝသောတပတိအင်္ဂံကွာသူတော်ကောင်းနဲ့မပေါင်းရင်တော့မင်းဝေးပါလေရဲ့ကွာဘယ်တော့မှသောတပတိမမရဘူးကွာအဲ့ဒီပါဠိတော်နဲ့သွားခိုက်အင်္ဂုတ္တောပါဠိတော်နဲ့သွားခိုက်ယောနိသောမနတိကာရောသောတပတိအင်္ဂံကွာတယ်နှလုံးသားမှာမှလည်းသောတပတိမရမှာတဲ့သဘောကျလားဘာဓမ္မသဝနံသောတပတိအင်္ဂံနဲ့ဒဂါရမတရားမနာပဲနဲ့သောတာပတိမရဘူးအကြောင်းမမြင်ဘူးကွာ။ဂိုင်ပေါ်သေးဘူးလား။ပေါ်ပါဘူး။ဒဲဒါဖြင့်ဒီလောက်ဆိုလို့ရှိရင်ဝိသိကိစ္ဆာကြီးသိုးဝါကြအလွန်ပြင်းထန်ပါလား။တို့ကလည်းဒီလောက်အရေးကြီးတယ်လို့မထားဘူး။သဘောကျ။ခင်ဗျားတို့ကလည်းဝိသိကိစ္ဆာအရေးကြီးတယ်လို့မထားဘူး။ကြီးလိုက်တာကခင်ဗျားတို့နာဂါရှိကဩကိနာဝါတို့ကြတဲ့အတော်မတည့်သိုးသေးဘူး။ဘုရားတခါသေးတာပါလား။ဒီဟာတော့တခါသေးလားတသံတရားလုံးဘုရားဆုံးနဲ့လွယ်ပြီးသေဘွဲကြီးဝင်နေရတာလားစဉ်းစားလိုက်သေဘွဲကြီးဝင်နေရတာစဉ်းစားမိတော့မှာဩဒီဝိသိကိစ္စတလုံးမပြုတ်ရင်ဒိဋ္ဌိကလည်းမပြုတ်မပြုတ်လို့ရှင်ပဲလေးပါလေကိုယ်ရင်ကိုယ်ရာဖြစ်မှန်ပါဗျာဆိုတော့အလွန်အေးမကြီးဘူးလားမှန်ပါဗျာအဲ့တော့အားလုံးတရားနာလာကြတယ်ဒကာဓမ္မတွေဘုန်းကြီးများကကြီးလာစွာသောကရုဏာနဲ့ဩကိုယ်ကိုရမှာမသိသလိုနေပြီးမသိသလိုစာမသိသလိုပဲရောင်းဝယ်ပြီးနေကြလေဆရာကောင်းလည်းမဆရာတရားလည်းမနာဆိုလို့ရှိရင်လည်းသူ့ဝိသိကိစ္စဘယ်တော့ပြုတ်ပါမလဲဘယ်တော့မှမပြုတ်လို့ရှိရင်ပြန်ပဲလေးပါးတကသူ့အတွက်အမြဲတမ်းပွင့်သေးသေးချမ်းမှန်းနဲ့သွားရုံပဲသွားပြီးပြန်တက်ဆရာကြောင်းမြင်သေးလားမေးလို့အကယ်၍ကြောင်းမြင်ရတော့မင်းနေပေါင်းသိမ့်တန်းကူတွေမှာတစ်ခါပြန်တက်လာပြန်လဲခေါင်းငါအတိုင်းဝိသိကိစ္ဆာကကုံမာလားကုံပါဘူး။ဘယ်မကုံများတော့တရားမနာနှလုံးသွင်းမှားနဲ့ကြောက်ဝိသိကိစ္ဆာပြန်ဖြစ်မှာပဲ။ပြန်ပါဘူး။အဲ့တော့သူဟာအပေလေးပါကိုယ့်ရင်ကိုယ့်ရာဖြစ်တော်တယ်လို့ဓမ္မပဒတရားပြောတဲ့အတိုင်းဆုံးဖြတ်ချက်ချရုံမှတပါဘာမှမရှိတော့ပါဘူး။ကဲတရားဓမ္မတို့ယနေ့ဟောမဲ့ဝိသိကိစ္ဆာကြီးအကျိုးအကြောင်းဖြင့်လဲလဲပတ်ပတ်သိပါဗလားသိပါပါဗျာ။ခိုင်းအပေလေးပါဘုရူတီတော်ကုံမင်းဖြင့်ရောင်းညာလှဲ့ကြအောင်လို့နော်အကြောင်းကျဆက်ပြီးတော့သတ်ပုံပြအောင်ပေါ့။ဟောရကအပေလေးပါအပေလေးပါဘုရူတီဆောက်ပါလေမုံမေးတော့ဝိသိကိစ္စာအပေလေးပါဘုရူတီဆောက်ပါလေဝိသိကိစ္စာပါဗျာ။ပေါ်ကြဝိသိကိစ္စာကိုဘုရူကတီဆောက်ပါလေမုံနှလုံးထဲမှာပြရလာပါလိမ့်မလို့ဆိုတော့ဘယ်နဲ့ဖြေကြမလဲ။အဲယခုငါဘာဖြစ်နေပါလိမ့်မလို့ဆိုတော့သံသရာရှိသေးရလား။အခုဘာဖြစ်နေတော့။ခန္ဓာငါးပါးဒုက္ခကိစ္စတရားနဲ့နေရတာပဲရှိ။ဒီထဲကနေပြီးကလျာဏမိတ်ကဆရာကောင်းနေနဲ့မတွေ့ပြန်ဘူးဆိုလို့ချင်းမသိတဲ့ဝိဇ္ဇာနဲ့ပြုကျင်လို့ပြုတဲ့သင်္ခါရတွေလုံးမလို့။အဲဒါပြန်ဝိဇ္ဇာသင်္ခါရပြန်လာပြန်။ဒါပြန်သုတေမနေစေလဲတော့နောက်ဘာဖြစ်မှာပါလိမ့်။ခန္ဓာငါးပါးဒုက္ခသစ္စာတရားသာဖြစ်မယ်ဆိုတော့ဩဒါဖြင့်သုံးချက်စလုံးစင်သွားပါဘူးမစင်သေးဘူးလားအဲနောက်ဘဝငါးပါးဖြစ်ခဲ့ပါလိမ့်မလို့ဆိုတော့ဘာဖြစ်ခဲ့ဝိဇ္ဇာသင်္ခါရဖြစ်ခဲ့ပါဘူးယခုငါးပါးဖြစ်နေပါလိမ့်မလို့မေးရင်လဲနောက်ငါးပါးဖြစ်မှာပါလိမ့်မလို့မေးလိုက်ပြန်ရင်လဲအဝိဇ္ဇာသင်္ခါရမစွန့်ရင်ပေါ်ပါလားသာတော်တော်ကြီးကြီးနော်ပရိစ္ဆေသမုပ္ပါအတူနီးပြတာအတူနီးပြတာပရိစ္ဆေသမုပ္ပါမှာအတူနီးပြတာအတူနီးပြလည်းရှင်းသွားတာအရှိစာလို့ရှင်းနေမယ်ဆိုလို့ရှိရင်ခင်ဗျားတို့ဘယ်နည်းနဲ့မှတရားဥစ္စာရှင်းနိုင်မလဲမဟုတ်စာသင်ကပါရရတစ်မျိုးကိုနားလည်းမဟုတ်အိတ်ကလေးကမပါလို့ထဲ့ပေးညာဆိုတာဖတ်မတင်မကတစ်မျိုးအခုတော့ဖြင့်ငါဘယ်ကလာပါလိမ့်မလို့ဆိုရင်ရှင်းကြပါဘုရားဝိဇ္ဇာသင်္ခါရကလာတာယခုငါဘာဖြစ်နေပါလဲမဆိုငါပါရင်ခန္ဓာငါးပါးဒုက္ခသစ္စာတရားပဲရှိတယ်ငါကုန်ပါဘူးရှင်းအနာဂတ်ဘဝငါဘာဖြစ်အောင်မှာပါလဲမလို့ဆိုပြန်တော့လေဝိဇ္ဇာသင်္ခါရမစွန့်ရင်ခန္ဓာငါးပါးဒုက္ခသစ္စာပဲဆိုတော့ဒကာဓမ္မတို့အဝိဇ္ဇာသင်္ခါရကြောင့်ဝိညာဏကလနာဖသဝေဒနာဖြစ်တယ်ဝိညာဉ်နဲ့ဘာသာဝေဒနာကိုဖြစ်ပြမရှိသောကြောင့်အဝိဇ္ဇာသင်္ခါရပြန်ဖြစ်တယ်။အဝိဇ္ဇာသင်္ခါရပြန်ဖြစ်လို့ခန္ဓာငါးပါးဒုက္ခသစ္စာတရားပေါ်ပြန်။ဒီဖြစ်တရားဘဝမှာတကခန္ဓာငါးပါးဒုက္ခသစ္စာတရားကိုလည်းဒုက္ခသစ္စာလို့မသိပြန်တော့အဝိဇ္ဇာသင်္ခါရလာမယ်။အဝိဇ္ဇာသင်္ခါရလာလို့ရှိရင်ဆုံးနိုင်ပါမလားခန္ဓာတွေပေါ်လို့။ဆုံးနိုင်ပါဘူး။ဩော်ဒါဖြင့်
နောက်ဘဝအကြောင်းကြောင့်ယခုဘဝအကျိုးယခုဘဝအကြောင်းကြောင့်အနာကအကျိုးဟောဒီအကြောင်းကျိုးတွေလှဲ့နေပါပဲငါဘက်ကမှလာတာမဟုတ်ဘူးငါလည်းမရှိဘူးနောက်လည်းငါဖြစ်เสียတခုမှမရှိဘူးဆိုတော့ဝိရိယကိစ္စတွေရှင်းသွားပါဘူးဘယ်တော့ကဓမ္မတွေတော်တော်လေးပိုင်ကြကဲပိုင်နေဆိုမှခင်ဗျားတို့ပိုင်ကြကကလေးတိတိနေပြန်လို့ရှိရင်လည်းဥပဒနာညာကမရဘူးနော်အဲ့ဒါကြောင့်နောက်ဘဝမှာအတိတ်ဘဝလွန်ခဲ့တဲ့ဘဝပေါ့ဗျာလွန်ခဲ့တဲ့ဘဝငါဘာဖြစ်ခဲ့ပါလိမ့်မလို့ဆိုတော့အဝိဇ္ဇာသင်္ခါရတွေကြီးလုခဲ့ရုံနာရုံနာကိုမသိတဲ့အဝိဇ္ဇာသင်္ခါရတွေကြီးနဲ့နေခဲ့ဘူးလားနေခဲ့ပါဘူးအဲနောက်ဘဝငါဘာဖြစ်ခဲ့ပါလိမ့်မလို့ဆိုမနဲ့ဖြေကြအဝိဇ္ဇာသင်္ခါရဖြစ်ခဲ့တယ်อ๋อยะคุงาบาဖြစ်နေပါလေမတော့မေးပြန်တော့ခန္ဓာငါးပါးဒုက္ခသစ္စာပဲဖြစ်နေငါးသိရင်ပါများဖြစ်အောင်มาပါလေမတော့အဝိဇ္ဇာသင်္ခါရမစွန့်ရင်ဒီပြစ္ဆုတ်ပံဘောအဝိဇ္ဇာသင်္ခါရမစွန့်ရင်ခန္ဓာငါးပါးဒုက္ခသစ္စာတရားမှတော့ဘာဖြစ်မလဲအဲဒါဖြင့်အတိတ်ဘဝကလည်းခန္ဓာငါးပါးအဝိဇ္ဇာသင်္ခါရပြစ္ဆုတ်ဘဝမှာလည်းခန္ဓာ၅ပါးဝိဇ္ဇာသင်္ခါရအနာဂတ်ဘဝမှာလည်းခန္ဓာ၅ပါးဒုက္ခသစ္စာတရားဒုက္ခဘဝရင်ဝိဇ္ဇာသင်္ခါရဒီပြန်ပါရှိသေးဩဒကာဓမ္မတို့ခက်ကုန်ပြီခက်ကုန်ပြီဒကာဓမ္မတို့ဝိဇ္ဇာသင်္ခါရကဒုက္ခသစ္စာလို့ဒုက္ခသစ္စာကဝိဇ္ဇာသင်္ခါရပြန်ပွားပွားရကနေပြီဒုက္ခသစ္စာပြန်ဖြစ်အဲ့ဒီဒုက္ခသစ္စာတွေကနေဝိဇ္ဇာသင်္ခါရဒီတော့ညွန့်နေကပြန်ထွက်ပြန်တော့ခန္ဓာငါးပါးဒုက္ခသစ္စာပင်ကြီးကပေါ့ဒီပင်ကြီးကနေအသေးပွင့်နေတဲ့သူတွေဝိဇ္ဇာသင်္ခါရတွေကပြန်သီးပြန်သီးပြန်လို့ရှင်ခန္ဓာခန္ဓာငါးပါးဒုက္ခသစ္စာပင်ကြီးကပြန်ပေါ့မှာဒါဖြင့်တရားဓမ္မဒီပင်ကဒီသီးသီးလို့ရှင်ဒီပင်ပြန်ပေါ့မှာပါပဲရှင်းမလားဒီပင်ကဒီသီးသီးရင်အဲဒီပင်ကလည်းဒုက္ခသစ္စာပဲဒီသီးသီးပြန်တော့လေဒုက္ခသစ္စာသီးတွေပဲသီးတယ်ဒုက္ခသစ္စာဖြစ်ဖို့အသီးတွေပဲသီးတယ်မပြန်ပေါက်ပြန်တော့ဘာပဲနေပေါက်ဒုက္ခသစ္စာပင်တွေကပြန်ပေါက်ပြီဘာရင်းများပြီးဦးမှာရှင်တော့ဒုက္ခသစ္စာဖြစ်စေတဲ့အသီးတွေမသီးဘူးအဲဒုက္ခသစ္စာဖြစ်စေတဲ့အသီးတွေကကြာရပင်ပေါက်ပြန်တော့ဘာရင်းများပေါက်ဒုက္ခသစ္စာပင်မဲ့ပေါက်မယ်ဆိုတော့ဩခက်ပြီခက်ပြီခက်ပြီဒဂရမတို့အများကြီးခက်ပြီသမင်းညခဲလာကြီးကျခက်တာလားတွေ့လိုက်စမောင်းအဲတသံတရားအလုံးတပည့်တို့နေခဲ့ပုံထိုင်ခဲ့ပုံလေးရှင်ဘုရားမိတ်ဆီစမ်းပါအောင်ဆိုတော့ဘုရားအမြင်နဲ့ဘုန်းကြီးတို့အတူပြူပြီးဒဂရဟောလိုက်တာဒီအမြင်ပဲရှိတယ်ဒီပြန်ပါရှိသေးလားဟောကြကောင်းပြီဒါဖြင့်တခါသေးတော့တခါကျွဲတော့ယနေ့ရေးဟာသေးသေးလေးလို့မမှတ်နဲ့နော်သေးသေးလေးလို့မမှတ်ပါနဲ့အမှန်တန်ကြီးရင်တညာနဲ့ဘုရားသခင်ကိုရမကြီးဟောလို့ဘုန်းကြီးများကမှီသလောက်ပြောနေတယ်ဆိုတာသုံးပြချပါပေါ်ပါလားပေါ်ပါဒါဖြင့်ဒီပင်အမြင့်မဖြုတ်လို့ရှင်ဒီပင်အမြင့်ကိုမဖြုတ်သေးကာလပါလုံးဒီသီးသေးဦးမှာဒီပင်အမြင့်ကိုမဖြုတ်သေးကာလပါလုံးဒီပင်ကြီးစီကပဲဒီသီးတွေဒီပင်ဒီလိုပဲကြာရမှာဒုက္ခပဲနေပေါ့ဘာပါလဲ။ဘာရမှာဒီသီးတွေ။အာဒါပြန်မူလပင်ရေသောမြက်ကိုဒကာဓမ္မတို့ဖြတ်ကြစို့တောက်ကြစို့။သဘောကျ။မူလပင်ဆိုတာကတော့နောက်ကရေတော့လွန်ပြီးသားမဟုတ်ဖြတ်ဖို့ရမလိုဘူး။ယခုပြစ္ဆုတ်ပံခန္ဓာငါးပါးပင်ကြီးကဝိဇ္ဇာသင်္ခါရမသိဖို့အရေးရှိ။သဘောကျပြစ္ဆုတ်ပံပင်ကြီးကဝိဇ္ဇာသင်္ခါရအသီးတွေမြေပေါ်မကျဘူးသိရေးကြည့်နေတယ်ရရင်တော့အနာဂတ်ပင်ကြီးကအမှန်လေးထွားတော့ကျင်းကျင်းကြီးလာလိုက်မဲ့ဖြစ်ချင်းမှမပြောပါနဲ့တော့အတော်ဆိုးလိမ့်မယ်ဆိုတာမပေါ်လာဘူးလားဟေးဒါကြောင့်ပြစ္ဆုတ်ပံပင်ကြီးကဒီမြစ်ဒီသီးတွေကိုမသိဖို့ပြစ္ဆုတ်ပံပင်ကြီးကဒကာဓမ္မတို့ဒီသီးဒီမြစ်တွေကိုမသေးဘူးအမြင့်မတွေ့ဘူးအလွန်အေးမရှိဘူးလားပေါ်လာပေါ်လာပြီပေါ်လာပြီကကျွဲခုမှအလုတ်စခန်းပေါ်လာဒါကြောင့်ခင်ဗျားတို့ကစုလေးတောင်းကတောင်းကနဲ့အလုံးမလုံးလို့ရှင်ဝေးပါသေးရဲ့ဒီပင်ကြီးကသီးလို့ပွင့်လို့ကိုပြီးမှမဟုတ်ပါဘူးပြီးနိုင်မှာမလားပြီးနိုင်ပါဗျာအေးဒါတော့အရေးကြီးတဲ့တရားကိုဖြင့်ခင်ဗျားတို့
မပွားရမရဘူးဆိုတော့ယနေ့ကိုပိုင်ညာနဲ့ကိုတိုင်းဆုံးဖြတ်ချက်ချလိုက်စမ်းပါမှန်ပါဗျာဘွားမထုတ်လို့ရှိရင်ဒီခန္ဓာဒီပင်ကြီးကနေဒီသီးမသိအောင်မှမလောက်တတ်တော့ဘူးဆိုလို့ရှိရင်ဘွားပြီတော့မှန်ပါဗျာရှင်းပြီနော်ရှင်းပါဗျာဒါပြန်ဒါပြစ္ဆုတ်ပံခန္ဓာ၅ပါးပါပါလေအဲ့ဒါကုတရားနာနေတဲ့ခန္ဓာ၅ပါးမှတ်လိုက်စမ်းပါဒီခန္ဓာ၅ပါးတဲ့ကပြစ္ဆုတ်ပံခန္ဓာ၅ပါးတဲ့ကဒကာဓမ္မလေးတဲ့ဟောဒီအဝိဇ္ဇာသည်သင်္ခါရသည်မသိဘူးအရေးကြီးပါပါလားပါပါလေပြစ္ဆုတ်ပံခန္ဓာ၅ပါးတဲ့ကအသိတာသိလိုက်စမ်းပါအနာဂတ်ပင်ကြီးပေါက်လာမှသိကြလိုက်တာသိပါပါနာဂပင်ကြီးလာလာကြီးပေါက်လာလိမ့်မယ်ဆိုတာခမရတို့ကိုဟုတ်လားစားပြန်လဲသေးတာပဲနံပြန်လဲသေးတာပဲဒီပင်ကြီးသေပြီဒီကရလဲပဲလေးပါးသွားပြန်တာပဲအဲဒါတော့ဆိုးွားခြင်းကြောင့်ပြစ္ဆုတ်ပံခန္ဓာကိုခမရတို့မသိအောင်မပွင့်အောင်အဝိဇ္ဇာသင်္ခါရတွေဟူသောအသီးတွေမပွင့်နိုင်အောင်လုံနိုင်တဲ့ဉာဏ်ကိုပေးနိုင်တဲ့ဆရာမပါလို့ရှိရင်ဖြင့်ဒီမြစ်တဲ့ဒီပင်ကြီးကဒီတိတိပီဒီရော်လေးကမြေပေါ်ကြပြီဒီပင်မျိုးပြန်ပေါ့မယ်ဆိုတာသိချာသိပါပါဘုရားမသိကြဘူးလားသိပါပါဘုရားဒါကြောင့်တခါကျွေးဒီနေ့ရေးရာဖြင့်ဩမြစ်ဖြတ်ရှိပါလားမျိုးပြတ်ရှိပါလားဆိုတာအောင်မရသိပါပါဘုရားဒုက္ခပင်ဒုက္ခသီးတဲ့မြစ်ဖြတ်ရှိမျိုးပြတ်ရှိပါလားဆိုတာသေးသေးချာချာအောင်မေပြီနာမသာဖြင့်ခရီးပေါက်တော့မယ်မြတ်မောင်ရဲ့ခရီးပေါက်နေမှာအဲဒါကကြွယ်ဒီနေ့တရားသမင်းညတရားလာလွန်ရေးကြည့်တဲ့တရားလာဝိသိကိစ္စနိဗ္ဗာန်လဲအခုဝိသိကိစ္စသေသွားပြီအတိတ်ဘဝကလည်းဝိသသင်္ခါရကြောင့်ယခုပြည့်စုံဘဝဘဝကခန္ဓာ၅ပါးယုံနာတရားပေါ်ပါလေခန္ဓာ၅ပါးယုံနာတရားကနေပြီးဝိသသင်္ခါရပြန်သေးလို့နောက်နာကဘဝခန္ဓာ၅ပါးယုံနာတရားပဲပေါ်အောင်မယ်အတိတ်က၅ပါးဖြစ်ခဲ့တယ်ဆိုတော့သံသရာရှိသေးလားယခု၅ပါးပါလေ၅ပါးပါလေမလုံးဆိုတော့သံသရာရောမရှိပါဘူးခန္ဓာ၅ပါးဒုက္ခသစ္စာတရားရှိနောက်နာက၅ပါးဖြစ်ရပါလေမလုံးဆိုတာကိုရှိသေးလားအိုးယခုဘဝဝိသသင်္ခါရသာချုပ်အောင်လုပ်လိုက်တကားတဲ့နောက်ခန္ဓာ၅ပါးယုံနာတရားလာအောင်လားမှန်ပါပါအဲဒီလိုဝိသိကိစ္စတွေသတ်ပြီးဒီကာလကာလ၃ပါးနဲ့သတ်လိုက်တာသေသွားပါပြီမှန်ပါပါယုံမချင်းက၈ပါး၆ပါးနဲ့နဲတာမဟုတ်ဘူးတို့တော့ဒီသုံးခုထားလဲပြီးတာပါပဲမှန်ပါပါရှင်းပြီနော်ရှင်းပါပါဒါရင်ဒါပြေဒကာဓမ္မတို့ခမည်းတော်အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကကြီးကြီးကျယ်ကျယ်ခန္ဓာနာနာအရေးတကြီးပြောလာလို့ရှင်ဖြင့်အော်ကုသိုလ်ဖြစ်အောင်လို့တရားနာအောင်မယ်ဆိုတာနဲ့မနာပါနဲ့သဘောကျ။ဟုတ်ပါဘူး။ကုသိုလ်ဖြစ်အောင်တရားနာအောင်မှာပဲဆိုတော့အနာနဲ့တော့အလကားပါပဲ။ဟုတ်ပါဘူး။တရားကြောပဲ။တရားနာပါဘူး။ဒါလို့နာလို့ရှိရင်အလကားပေါ့။ငါဒီသိပြီးကျင့်မယ်ဆိုတော့တရားမျိုးနဲ့သာနာပါ။ဟုတ်ပါဘူး။သိပြီးကျင့်မယ်ဆိုတော့အနာမျိုးနဲ့ဖြင့်နာပါ။ဟုတ်ပါဘူး။ကုသိုလ်ဖြစ်တယ်ဆိုတော့အနာမျိုးနဲ့တော့ဖြင့်သိပြီးကျင့်မယ်ဆိုတာမပါခဲ့လို့ရှိရင်ခင်ဗျားတို့ဘယ်နည်းနဲ့မှအပဲလေးပါတော့ဖြင့်မလို့ဘူးတရားနာတဲ့ကုသိုလ်ကြောင့်သူတည်းရောက်ပြန်ဆင်းအပဲလေးပါကိုမဆင်းမှလည်းဆိုလို့ရပါဘူးကိုယ်တဏ္ဍာနဲ့ဝိသိကိစ္စအပဲမျိုးတွေကရှိနေတယ်ဒိဋ္ဌိအပဲမျိုးတွေရှိနေတာမဆင်းခြင်းမရဘူးသူတို့ဆွဲချမယ်မချပါဘူးလားအေးဒါတွေသိတော့မှဩတရားနာရပါမယ်သိအောင်လည်းမှတ်မယ်မှတ်ပြီးကျင့်မယ်ဆိုတဲ့နှလုံးဟာအတော်ရေးကြီးပါလားသိအောင်လဲမှန်ပါပါမှပြီးတော့လဲအဲဒီနှလုံးနဲ့နာမခင်ဗျားတို့သံသရာဝိမေပြပြီးဒုက္ခဆေးရာကြီးပြမယ်ဆိုတာပေါ်ကြဟုတ်ပါပါခိုင်းတာဖြင့်ပြစ္ဆုတ်ဗံခန္ဓာကြီးတွေကတရားဓမ္မတော့ဝိဇ္ဇာသင်္ခါရသည်မသိအောင်သိရေးကြည့်ပါလေမှန်ပါပါပြစ္ဆုတ်ဗံခန္ဓာကြီးတွေကသိရင်သူကတရားဓမ္မတွေဒီသေးတွေကမြေပေါ်ပြန်ကြမှာသံသရာမြေပေါ်ပြန်ကြသုံးရပုံမျိုးပေါ်ပြန်ကြရင်တခါတည်းလူသီးနဲ့သီးတွေသီးလာအောင်မသီးပဲလူပင်နောက်ပင်တွေပြန်ပေါက်မှာဒီသီးတွေကကြပြီးတခါပြန်ပေါက်ပဲအဲဒါဖြင့်အစိတ်ပင်ကြောင့်အစိတ်သီးတွေကျွေးအစိတ်သီးတွေကအစိတ်ပင်ပြန်ပေါက်ပေါက်ရကနေပြီးအစိတ်သီးတွေနဲ့တခါနေကြဆိုတော့ဒါတွေပြန်စားကိုယ်ပင်နဲ့ကိုယ်စားလုံးနဲ့ပဲသေဝဲစီဝင်တာပဲသဘောကျအဲဒါကြောင့်တရားဓမ္မတို့သမင်းရရေးဆိုလို့ရှိရင်ဘုရားသခင်ကိုရမေကြီးဟာဘယ်မှာသာလင်ဟောမလဲအမနာရေးကြည့်လို့ဟောတယ်ဆိုတော့ပေါ်လာကြအင်းဒါဖြင့်ဒီလိုလုပ်ကြကြတော့နော်တရားဓမ္မရဲ့သံဃာမှာ
ငါဘယ်ကလာပါလိမ့်မလဲဆိုတော့ဝိဇိကိစ္စလေးတစ်ခါတည်းလာလို့ရှိရင်လေအခုပယ်တော့ပယ်ပြီးပြီလာခဲ့လို့ရှိရင်အဲ့ဒါတွေးကိုမတွေးကောင်းတော့ကြောင့်ဒီဥစ္စာသံမောဟစိတ်တံသံမောဟစိတ်တံဒီပဇာနာတိဆိုပြီးလာတဲ့ဝိဇိကိစ္စဖြစ်ပျက်ရှိချာလာတဲ့ဝိဇိကိစ္စဘယ်ဘုရားဟောသရုံမေးတော့စိတ်တံဥပါဒနာတိခံဘုရားအဆူသူမစွန့်နဲ့သံမောဟစိတ်တံသံမောဟစိတ်တံဒီပဇာနာတိနဲ့ရှုချပါရှင်းမလားသံမောဟစိတ်တံသံမောဟစိတ်တံဒီပဇာနာတိဆိုတော့ဝိဇိကိစ္စကမောဟကိုမောင်းထွေးတဲ့ကကိုအဲ့တော့ဒါလေးဖြစ်ပျက်ရှုချာဒီပဲရှိပြီးတကယ်လားသူရှင်းသွားတဲ့အချိန်ကြတော့မှခန္ဓာ၅ပါးလေးကကိုကြိုက်ရဝေဒနာဘုံကြီးကပေးထားတယ်ဝေဒနာကြိုက်တဲ့ပုဂ္ဂိုလ်ဝေဒနာပြန်ရှိစိတ်ကြိုက်တဲ့ပုဂ္ဂိုလ်ကစိတ်ပြန်ရှိတော့ဝိသိကိစ္စလည်းရှိသေးရလားအဲဝိသိကိစ္စကိုလည်းဝိသိကိစ္စကသိသွားတယ်အနိစ္စဖြစ်တယ်ရှုတာကမက်ကဖြစ်သွားတော့မက်ကဝိဇ္ဇာလာဖြစ်ဟောအဝိဇ္ဇာချုပ်သွားပြီအဲ့တော့ဒီရုပ်နေတဲ့ဒါဝိဇ္ဇာမှမရှိဘဲနဲ့ဒီသင်္ခါရနှစ်ခုကအဝိဇ္ဇာပြည့်စရာရှိမှသင်္ခါရနှစ်ခုလာမှာအဝိဇ္ဇာပြည့်စရာဆိုတာအကြောင်းသိလိုက်ပေါ့သင်္ခါရနှစ်ခုကလာပါဆိုလို့အဲ့ဒါကြောင့်ဖြစ်ပြက်ခမားတို့ဝိဇိကိစ္စလည်းဝိဇိကိစ္စဖြစ်ပြက်ရှုရင်လဲဝိဇ္ဇာဖြစ်ပါဘူးအဝိဇ္ဇာချုပ်သွားပြီသဘောကျအဝိဇ္ဇာချုပ်တော့သင်္ခါရဝိညာဉ်နဲ့ဇာတိဇရာမရဏဒုက္ခတွေဘယ်နဲ့နေရောအိုးရေတော့မြဲဖြတ်လိုက်ပြီရေတော့မြို့ကြတာလေးဖြတ်လိုက်ပြီမြို့စီလေးဖြတ်လိုက်ပြီရေတော့ဖြတ်လိုက်ပြီရှင်းမလားရှင်းပါဘူးဒီဟာတွေပြည့်ပြည့်ရှုနေတာလိုချင်သေးမလိုချင်တော့ဒီသင်္ခါရဆိုတာကလည်းအာလောဘဖြစ်သွားပြီသင်္ခါရကဘာဖြစ်သွားအာလောဘအဲအရင်တော့ကတော့လောဘနောက်ဘာဖြစ်သွားအာလောဘအဲပြည့်ပြည့်ရှုလိုက်တော့မလိုချင်မလိုချင်တော့ဝိဇ္ဇာချုပ်သင်္ခါရရောချုပ်မချုပ်ဘူးလားအဲတော့ဒကာဓမ္မတွေကဝိဇိကိစ္စဖြစ်ပြည့်ရှုဝိဇိကိစ္စမရှိမှသာလဲခန္ဓာ၅ပါးလေးကဆရာပေးထားတဲ့ကြိုက်ရဝိပဿနာတပါးပါးကိုခင်ဗျားတို့ဘာလို့ ਆ ရှုလိုက်တဲ့အခါကျတော့ဝိသိကိစ္စရှိတုန်းကလည်းဝိဇ္ဇာပဲဉာဏ်ကံကံကဘာတပါးပါးသူ့ဆိုင်ရှုနေပြန်တော့လေဝိဇ္ဇာပါဝိဇ္ဇာဖြစ်သွားတော့အဝိဇ္ဇာနိရောဓမဖြစ်သေးဘူးအဝိဇ္ဇာအဝိဇ္ဇာနိရောဓဆိုရင်သင်္ခါရနိရောဓပေါ့သင်္ခါရနိရောဓဖြစ်တယ်ဆိုတော့ဩဒီခန္ဓာပင်ကြီးကအရင်လိုတရားဓမ္မတွေအဝိဇ္ဇာသင်္ခါရဆိုတဲ့မျိုးစေ့တွေပြန်ကြသေးတယ်လားကြပါဘူးမျိုးစေ့ကိုမကြမျိုးစေ့မကြတော့နောက်ခန္ဓာဝိညာဉ်ပေါက်ချင်ပါတယ်ဆိုလို့မကြပါဘူးနောက်ခန္ဓာဒုက္ခသစ္စာဝိညာဉ်ပေါက်ချင်ပါတယ်ဆိုလို့မကြပါဘူးဩဒါဘယ်နဲ့ကြောင့်ပါလိမ့်မလို့ဆိုတော့ခொနဲ့ကလျာဏမိတ်တန်နဲ့ဆရာကောင်းနဲ့တွေ့ပြီးတရားနာပြီးကလည်းကျင့်လိုက်တာနဲ့ပဲပထမဒီဘဝဒုက္ခပြီးနောက်ဒုက္ခပြတ်ထွက်တော့ဒီဘဝခန္ဓာဒုက္ခပြီးတော့အဲ့ဒါကြောင့်ဒီခန္ဓာ၅ပါးတည်းကဖြစ်ပျက်ကိုခင်ဗျားတို့ဝိသိကိစ္စအရင်ရှုဝိသိကိစ္စနိုင်ပြီလို့ရှိရင်ကျန်တဲ့ဝေဒနာကြိုက်ရင်ဝေဒနာရှုဝေဒနာနုပါဒနာရှုစိတ်ကြိုက်ရင်စိတ်ကြိုက်နုပါဒနာရှုလို့ဘုန်းကြီးမျိုးမျိုးပေးထားတယ်အဲ့ဒီပေးထားတာရှုလိုက်တဲ့အခါကျတော့ရှင်ဖြင့်မဂ္ဂ၅ပါးလာဖြစ်လာဘူးရှုတဲ့မဂ္ဂ၅ပါးလာဖြစ်ဘူးလားရှုတဲ့မဂ္ဂ၅ပါးထဲမှာတရားဓမ္မတွေဘာသာတာဖြစ်တဲ့အလိုပါတယ်အကုန်ပါအဲ့ဒီတည်းကအဝိဇ္ဇာသင်္ခါရချုပ်တဲ့တရားရှုတဲ့ဉာဏ်ကဝိဇ္ဇာသူနဲ့ဖြစ်ပေါ်ဖြစ်ပဲတည်းကသင်္ခါရချုပ်တာတွေလည်းပါနေဒါဖြင့်ဒီဟာဓမ္မတို့ဖြစ်ပြရှုတာဒီအဝိဇ္ဇာသင်္ခါရချုပ်တဲ့အလို့ဖြစ်ပြရှုတာဒီအဝိဇ္ဇာသင်္ခါရချုပ်ပေါ်လာဒါဖြင့်ဝေဒနာကြိုက်ရင်ဝေဒနာဖြစ်ပြရှုစိတ်ကြိုက်ရင်ယူတိုင်းယူတိုင်းအဝိဇ္ဇာသင်္ခါရဘာဖြစ်အဝိဇ္ဇာသင်္ခါရချုပ်တော့နောက်ကအနာဂတ်ဘဝဆိုတဲ့ဝိညာဉ်နဲ့သလန္နာတွေလာပါဦးဟာဒါဖြင့်မျိုးစိဖြတ်လိုက်တဲ့အတွက်နောက်ပင်တွေလုံးဝကိုပဲသုံးလို့သွန်လို့ကွာကုန်ပေါ့ဆိုလိုက်မဆိုလိုက်သဘောကျအကယ်၍ဒီဝိသိကိစ္စကိုမှရှေ့ဥစွာလည်းမရှိသူ့ရှုပြီးတဲ့ကာလခမည်းတော်ကလည်းခန္ဓာ၅ပါးတဘာပါးတဲ့ကသိဗ္ဗံ၄ပါးတဘာပါးတဲ့ကကြိုက်ရမှမရှိဘူးဆိုလို့ရှိရင်လည်းခမားတို့အဝိဇ္ဇာသင်္ခါရတွေကပြန်ပေါက်တယ်။ဒါကြောင့်အိမ်မှာနေတဲ့အခါကျတော့သားနဲ့သမီးနဲ့ဆွေနဲ့မိနဲ့ဆိုတော့အဝိဇ္ဇာသင်္ခါရအလုတ်ကြီးလုံနေတယ်။မလုတ်ပေဘူးလား။လုတ်ပါဘူး။အဲအခုလိုဝိပဿနာရဲ့ချိန်မီခန္ဓာညာဆက်လိုက်တဲ့အခါကျတော့အဝိဇ္ဇာချုပ်ရင်သင်္ခါရချုပ်တဲ့အလုတ်လုံနေတယ်။သဘောကျ။အဲဝိပဿနာမရှိဘဲနေပြန်တော့
ဝိဇ္ဇာသင်္ခါရလုံးလုံးနေတယ်ဆိုရင်လွဲပါမလွဲပါဘူးကဲဥပါဒနာရှိပါပြီဆိုတော့ဝိဇ္ဇာသင်္ခါရချုပ်တယ်လို့လုံးနေတယ်ရှင်းမလားရှင်းပါဒါဖြင့်ခင်ဗျားတို့ခန္ဓာ၅ပါးကဖြစ်ပြဲဖြစ်တော့ဖြစ်ပြက်ကဒုက္ခသစ္စာအဝိဇ္ဇာသင်္ခါရချုပ်အောင်လုံးနိုင်တဲ့ဒီ၅ပါးကမဂ္ဂသစ္စာဒီဘက်ကနောက်ထပ်မျိုးမကြတာကသမုဒိယသေးတာမျိုးမကြတာကလေအဲနောက်ခန္ဓာဝိညာဉ်မပေါက်တာကနိရောဓသစ္စာဒီလိုသစ္စာတွေဝင်သွားလို့ရှိရင်ခင်ဗျားတို့ကိစ္စပြီးတာပဲမှန်ပါဗျာရှင်းမလားရှင်းပါကဲနိုင်ရှိပြီတော့ကြကြ